အားလုံးပဲမင်္ဂလာပါ Audio by Me Channel လေးမှာကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel လေးကိုလာရောက်နားတော်တာပန်ဆင်ကြတဲ့မိတ်ဆွေများအားလုံးကိုစိတ်နှဖျားရှင်လန်းချမ်းမြေနိုင်ကြပါစေခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာယနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာသင်္ခါရဇာရေးသားတဲ့အောင်စေယဧကရမင်းလောင်ဆိုတဲ့ဝတ္ထုလေးကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဗီဒီယိုလေးမစခင်မှာကျွန်တော် YouTube channel လေးကိုလည်း like and subscribe နှိပ်ပေးသွားဖို့တောင်းဆိုရစီခင်ဗျာအောင်စီယဧကရမင်းလောင်တက်ကြီး1986ခုနှစ်တော်သလင်းလာပြီကျော်တရက်နေ့ညက်တစ်ချက်တီးကြော်ချိန်မှစ၍မြင်းငလင်များအဆက်မပြတ်တုန်လှုပ်လာလေတော့သည်တောင်ကမ်းမများပြူ၍မြေများစွာအကွက်သဖြင့်ဖျားပရိုးစီဒီများပင်ပြိုကျပျက်စီးကြရကုန်လေ၏ငလင်ပြင်းထန်စွာလှုပ်လျက်ရှိသောကြောင့်အိမ်ယာမနိုးကအိမ်ပြင်းသို့ကြောက်လန့်တကြားပြေးထွက်ကြသူများမှလည်းကောင်းခင်တွင်ဥက္ကာပြန်ဆင်းသက်ခြင်းကြဲကြွေခြင်းများကိုမြင်တွေ့ကြရလေသည်ထိုနှစ်ဒီကညောင်ရဲမင်းဆက်မန်အောင်ဓာဤကမင်းလွန်သည်ဖြင့်တတော်အိမ်ရှိဇံတနင်းကွေမင်းသည်တိရိပရမဟာဓမ္မရာဇာဓိပတိဟူသောဘွဲ့မီဖြင့်နတ်တသောနှစ်ပင်ဖြစ်လေတော်သည်ထို့ကြောင့်ထိုညကလူများစွာကြုံတွေ့ခဲ့ကြရသောအတိတ်ထူးနမိတ်ထူးများအားနန်းတွေးပညာရှိဟူရအမတ်များကဖတ်ကြားကြရာတွင်ဘဝရှင်မင်းတရားဖုံးကြီးလာသည်နမိတ်ပင်ဖြစ်ပါကြောင်းလျှောက်တင်ကြကုန်လေ၏တို့ရာတွင်အင်းဝနေပြည်တော်ကိုဗဟုပြု၍လူအများပြောဆိုနေသောအကြောင်းအရာမှာကဧကရမင်းလောင်ပေါ်ထွန်းလာမည်လက္ခဏာဖြစ်သည်ဟု၏လွန်ခဲ့သောနှစ်များကပင်မြောက်ဖက်မှမင်းလောင်ပေါ်မည်ဟုတပေါင်းစကားများကြားနေကြရသည်မဟုတ်လားဟုပြောဆိုနေကြလေသည်ထိုနေ့မှရက်တရပြည့်မြောက်သောနေ့တွင်မုတ်ဆိုးဘူရွာရှိတာတွန်းကျောင်းဆရာတော်ရှေ့မောင်၌ရွာသူကြီးများနှင့်အိမ်သားတစုတို့ရောက်ရှိနေကြလေသည်သူတို့၏ကလေးအားအမိကမွန်းတက်ရန်ဖြစ်ပေသည်အတိတ်ထူးနမိတ်ထူးတွင်နှင့်မွေးဖွားလာတဲ့သူငယ်ဖြစ်လို့တာမန်နံမီတော့မှဲ့ခေါ်လို့မဖြစ်ပေဘူးပေဒင်းကလေးမွေးစဉ်မှာကျုပ်တို့လည်းပရိတရားတော်များလာရောက်ရုတ်ဖက်ပြနေခဲ့ရသောတရားနှင့်အညီအမိပေးမှဖြစ်မယ်အင်းသူ့ကိုမွေးစဉ်ကျုပ်မှတ်မိလိုက်တာကကျုပ်တို့တန်ခါ၅ပါးဟာညောင်းနမောအထဇေယမင်္ဂလံဇေယမင်္ဂလံလို့ရုတ်ဖက်နေကြတာပဲကွဒါကြောင့်ဖြစ်တည်မင်္ဂလာအပေါင်းနဲ့ပြေစုံစီရန်အောင်စီရလို့အမိတညာမှဲ့ခေါ်ကြပြီတော့တာရုပါဖေဟာမောင်အောင်စီရဟူသည့်အမိမှာအလွန်တင့်သောလိုက်ဖက်လာသည်ဟုတပည့်တော်ထင်မိပါ၏အရှင်ဖေဟာရွာသူကြီးဦးညိုစံဝန်တာအာရရှောက်တင်လိုက်လေသည်ကလေးငယ်ကအများနဲ့မတူတမှုထူးကြပါပေသည်မွေးစဉ်မှစ၍အညီအကျေးပေလူချင်းမရှိအကြောက်ရွံ့မရှိအိတ်အနေနဲ့ကတီတီတန့်တန့်နေတတ်သည်စားတောက်ထက်စအရွယ်တွင်လဲသူတစ်ပါးသူစားတောက်ပြီးမှကျွေးပါကမြည်တို့မြကျွေးမရဥဥဖျားဖျားကျွေးမှသာစားတော့ကလေးဖြစ်လေ၏သွာလာတတ်သည့်အရွယ်ရောက်တွင်လဲအခြားသူတို့ရှိမှသွာလာတတ်သည်ပြောဆိုတတ်သည့်အရွယ်၌အမှားယွင်းမရှိပြောဆိုတတ်ပြီးစကားကိုလည်းပြင်ယွင်းမရှိတချိန်ပြောပြီးသားကိုလည်းတီလေသည်စကားနှခုံပြောင်း၍မဆိုတတ်သူဖြစ်လေ၏ကစားတတ်သောအရွယ်တွင်မူသူကဥဆောင်၍စစ်တိုက်ခြင်းအကြီးအကဲဘိုလ်လုံးခြင်းတကြီးလုံးခြင်းများသာကစားလေရှိသည်ထို့ကြောင့်သူအားမြင်သူတိုင်းကမင်းလောင်အောင်စရာဟု
ြောဆိုတတ်မှတ်တတ်ကြလေသည်မောင်အောင်စရာသူငယ်အရွယ်တွင်သူတို့ကစားနေကြရေချမ်းစင်နှင့်ကုတ်ပြဝိုင်းသည်ကလေးငယ်များ၏အမှုအခင်းတို့ဆုံးဖြတ်ရာနေရာလဲဖြစ်ခဲ့၏တစုံတရာပြဿနာရှိခဲ့လျင်အားလုံးကမောင်အောင်စရာ၏အဆုံးဖြတ်ကိုပင်ကြည်ကျင်နက်နက်လက်ခံအတည်ယူကြလေသည်အချို့လူကြီးများပင်စိုးစီမြဲစီဖြစ်သောငအောင်စရာကလေး၏တွဲခေါ်ဆုံးဖြတ်ပုံတို့ကိုအတူယူကြရပြီးပြောမဆုံးမောင်တော်တုံးတော်ဖြစ်တတ်ကြလေပြီ။တကြီးမင်းဥညိုဆန်ကလည်းငါသားဆိုသည့်အတိုင်းဖြစ်တော်သည်ဟုအစဉ်နှလုံးတွင်းတတ်သူဖြစ်သည်။မောင်အောင်စရာခုနှစ်နှစ်သားသို့ရောက်သောအခါတာထွန်းကျောင်းဆရာတော်ထံသို့ပင်အပ်၍ပညာသင်ကြားစေ၏။တင်မုံကြီးမူလာတန်းဖက်စာများကိုသုံးနှစ်အတွင်းပြီးပြတ်သဖြင့်တက်တင်သောတရာကနန်းတင်ချဇက်တော်ကြံများတချိုနီကာအထက်ကထာစသည်တို့ကိုအသက်16နှစ်တိတင်ယူတက်မြောက်လေသည်16နှစ်ပြည့်လင်းရှင်သာမဏေဝတ်သည်ဖြင့်ရှင်သိတ်တိဟုအမည်တွင်လေ၏တာမဏေဘဝတွင်လည်းအင်္ဂဝိဇာဗျူဟာဘေရင်ရှတရကျမ်းများစွာတင်ကြားရသကဲ့သို့ရိုးရာကိုခံပညာများလည်းကျွမ်းကျွမ်းကျင်ကျင်တက်မြောက်လေလာလျာသူအပိုင်နိုင်ဆုံးမှာဗန်ရှိခေါ်လက်နှစ်ဖြင့်တိုက်ခိုက်သည့်တိုင်းပညာပင်ဖြစ်လေတော်သည်ဓာဤလှန်ရေးကောင်းတကဲ့သို့သူပခုံးအမြင့်နှင့်တိုင်း၍ဖြတ်ထားသည့်ရှားသာဒုတ်ချီတစ်ချောင်းကိုလည်းအချိန်အတိုင်းလှဲ့ပတ်မှုရန်နေလေရှိလေသည်သူတွင်ဆွေမျိုးသားချင်းမိတ်တဟပေါ်များလှကသူဤနောက်လိုက်များအမှားယွင်းပြုလို့ပါကထိုတို့ရှိဖြစ်ရက်၍ပြင်းပြင်းထန်ထန်အပြစ်ပေးတတ်၏သူကိုယ်တိုင်ကလည်းရဲရင်တည်ကြည်၍စိတ်နှလုံးဖြောင့်မတ်သူဖြစ်ရာငယ်ရွယ်တော်လဲအများကလေးစားကြောက်ရွံ့ကြရလေ၏သူသည်ကိုယ်ခံပညာထက်မြက်သလောက်တိုသိပ်သိမ်မွေ့စွာနေတတ်သည်လူတိုင်းနဲ့တဲ့အောင်ပေါင်းတဲ့သူဖြစ်သည်မန်မာနာမကြီးပင်ကိုအဖြစ်သဘောကောင်းသူတဦးပင်ဖြစ်လေသည်ဆယ့်ရှစ်နှစ်ပြည့်၍ရှင်လင်ပြန်ပြီးနောက်တွင်မူကိုရင်လူထွက်မောင်အောင်စရာသည်အင်ဦးခန်း၌သာအနေများတော်ပြီးအချိန်အားသည်၍စာပေကျမ်းဂန်များကိုသာလိမ့်လာဖတ်ရှုနေတော်သည်တနေ့တွင်စာဖတ်ရင်းအိပ်ပျော်သွားရာညာလက်မောင်းကိုမီးဆွဲနေသည်ဟုအိမ်ရှိကျွမ်းမတူကထင်မြင်ကအော်ဟစ်လေသည်အောင်စရာလဲနိုးလာပြီးမင်းမြန်တော့ဤမိငင်းအောင်အမိရှိသောထိုအမျိုးသမီးကလက်မောင်းမှာမိထတောက်နေလို့ဟုဆိုတော့ဒီစကားဒီမှာတန်စီမိသူကမှမပြောနဲ့ဟုငွေဆဲကုပ်ပေး၍နှုတ်ပိတ်လိုက်လေတော့သည်ထိုသူနှုတ်ပိတ်တော်ညာလဲမိငင်းအောင်မှမနေနိုင်ပဲပြောမိရာမှလက်ယုံမီတော့သည်ဟူသောစကားမှာရက်ရွာအတွင်ပြက်နှံ့သိရှိသွားကြလေသည်19နှစ်ဝင်သောအခါမိဘနှစ်ပါးတို့ကတူမဖြစ်သူခင်ယွန်းဆန်နှင့်နေရာချထားပေးလေသည်အင်းအောင်ကြသောအခါအောင်စရာသည်လယ်လုံငန်းလဲလုပ်၏ကုံတယ်လုံငန်းလဲလုပ်ခါအင်းဝတို့အရောက်ဝင်သွားရင်တိုင်းဤပြည်စီရီတရေများကိုလည်းစနီးနာလေးရှိသည်သွားပံများသောအခါအင်းဝမှအသည်သမီးခင်သူနှင့်ရည်ငန်ချစ်ကြိုက်မိပြန်တော်သည်ထိုအခါမိမိမယားခင်ယွန်းဇံအားလည်းမသိစေရအင်းဝတို့လည်းအသွမ်းမပြတ်ဖဲမခင်သူထံတွင်သွားရောက်တွေ့ဆုံနေထိုင်တတ်လေ၏မိမိထက်တစ်နှစ်တန်ငယ်၍နှမဝန်းခွဲလဲတော်ဆက်သောခင်ယွန်းဇံနှင့်အိမ်တော်ကြပြီးနောက်တနှစ်ကြာကြာလင်တားယောက်ျားလေးတူဖွားမြင်လာခဲ့သည်ထိုသားငယ်အားပခက်တင်မင်္ဂလာကျင်းပါစဉ်တရားတော်များနာယူနေခြင်း၌တားငယ်ဤကိုဘော်တို့လောက်များတက်နေသည်ကိုမြင်၍အလွန်နမိတ်ကောင်းလာသည်ဟုဆိုကာမောင်လောက်ဟုအမိမှက်ခေါ်တွင်လေခဲ့၏နောက်နှစ်နှစ်ခက်ကြာသောဒုတိယသားအားမြင်မြန်လေသည်တွင်ပိုးရွာများတက်နေသည်ဖြစ်မောင်ရွာဟု
အမိပေးခဲ့ပြန်သည်ယင်းအမိပေးသည့်ညင်တွင်ပင်အိပ်ပျော်နေ၌လက်ယုံးမှမိတောက်ပြန်သောကြောင့်ပြင့်မြင်လိုက်သောအိမ်စီမိန်းမအား15ချက်သားခုငွေဖလားတစ်လုံးနှင့်နှုတ်ပိတ်ရပြန်၏မြားမကြာမီမှာပင်အင်းဝရှိဒုတိယဇနီးခင်သူတွင်လည်းတမီးမိန်းကလေးတူဖွားမြင်ပြန်သည်သူသည်ထိုတမီးငယ်ကိုလည်းအလွန်ချစ်လေ၏မကြာခဏတွားရောက်တွေ့ဆုံတတ်ရာမယားကြီးခင်ရွန်းဆန်တို့တရင်အစနာပေါက်ကြားလာလေတော့၏တိုင်းရင်ပြည်မှာလည်းတောတော်ထိတ်ထိတ်ရှိနေခြင်းခင်ရွန်းဆန်လည်းကိုဝင်အရင်မှနေပင်ဖြစ်၍မပြောသာအင်းဝကိုမုံများဝိုင်းကျင်၌စရုထသားငယ်ကိုမွေးဖွားသဖြင့်မောင်ဝိုင်းဟုခေါ်တွင်အမိပေးစေသည်မောင်ဝိုင်းမွေးပြီးတစ်နှစ်အကြာတွင်လယ်ထဲအနားယူအိပ်စက်နေ၌တတိယအကြိမ်ညာဘက်လက်ယုံမှမိဟုံဟုံထတ်တောက်ပြန်၏ထမင်းတို့ပို့ရန်လာသည့်ခင်ယွန်းဆံမြင်၍မိငိမ့်သက်ရန်အဝေပစိုးတို့နှင့်ပုံမှအောင်စီရနိုးလာပြီးတည်သောအခါခေခါမကောင်းခြင်းဖြစ်၍ဒီအကြောင်းကိုမိသူမှမသိပါစေနှင့်ဟုမယားအားမှားကြားလိုက်လေသည်မောင်ရမွေးစဉ်ကလည်းငါအိမ်မက်မဘူးလေရှင်မအာကရင်းကအခုအရှံထွက်ပြီးအထက်ဘဝန်တိုင်အောင်တက်ခါပြည်သူပြည်သားလူအများနေကြည်နေကြတဲ့ရှင်မအဲ့ဒါမင်းတကာတို့ရဲ့မင်းအကြေဖြစ်မဲ့နမိတ်ပဲရှင်မရဲ့အခုဒီချိန်နဲ့ဆိုရင်လက်ယုံမိတောက်တာလဲသုံးကြိမ်သုံးခါရှိခဲ့ပြီမကြာမီကာလမှာငါအထွတ်ထိပ်တို့ရောက်တော့မယ်ထင်တယ်ရှင်မကြီးခင်ယွန်းဆန်လဲဝမ်းတားလျက်မြည်သူကိုမျှမပြောပါဟုဂရိပြုလေသည်တို့နှင့်အင်းဝတို့ရန်စစ်ရောက်သည့်အချိန်ကပင်တကြီးဖြစ်လာသောအောင်စရသည်ရွာကိုတိုးချဲ့၍တာပေါင်း480ရှိသည့်ထန်းလုံးခန့်တက်တိဆောက်၏အနီးအပားမှရွာများလဲခိုးဝင်လာစီရန်စီယုံထားသည်အတိုက်အခိုက်အသက်အပုတ်တင်ယူလေ့လာကြစီခြင်းမြင်းစည်းလှန်ထိုးလေ့ကျင့်ကြစီခြင်းစသည်တို့ဖြင့်လူငယ်များအယီချင်းတိုးတက်စီရန်အပြင့်အထန်အားထုတ်လေ၏တစ်ဖက်တွင်လဲယွာနီးပက်လယ်မှထမ်းမင်များထမ်းတော်များကိုခုတ်လဲ၍တက်ကြီးတက်ခိုင်းတည်နေရာပစင်ရင်လျှောက်ဂရုတ်ရင်တာအပြည့်အစုံနှင့်ခိုင်မာခန့်ထဲလှပြီးဖြစ်လေသည်အနီအပါ46ရွာမှလူကောင်းသူကောင်းအရွယ်ကောင်းအမှုကောင်းဟုသမျှပင်အင်းဝမှထွက်လာကြသောမိမှုရဟောင်းများကိုပါဆွဲဆောင်စည်းရုံးနိုင်သဖြင့်လဲသူဤမုတ်ဆိုးဘုတ်တက်မှအင်းအားသာမကအည်အသွေးလဲကောင်းမွန်လာကြသည်တက်သားများဤပြောင်းအမြောက်တနှက်ဓာလှန်စသောလက်နက်မပြည့်စုံမှုကိုတင်ကြီးဝါတို့များပြုလုပ်ကိုင်းဆောင်စီခြင်းဖြင့်ဖြည့်ရှင်းလိုက်နိုင်သည်လေးတော်ကရှိ၏တစ်ဖက်ချွန်ဖြစ်သည့်တစုဝချွန်တို့ကိုပြစ်ခတ်ရန်အတွက်၎င်းထိတ်နှစ်ဖက်တစောင်းချွန်ထားသည့်ရှစ်ထွာရှည်ရှိတင်းကြီးတန်ဖိုးတို့တို့ကိုလှန်ကဲ့သို့ကိုင်ဆောင်ရန်အတွက်၎င်းလူအရက်ထက်လက်တဖောင်ခန့်မြင်သောဒုတ်ရည်ထိတ်ချွန်များကိုမူမြင်းစည်းသူရဲတို့ကိုကိုင်ဆောင်ထုတ်ပြစ်နိုင်ရန်အတွက်၎င်းစီမံလေးကျင့်ထားကြစေ၏ထိုတင့်ကြီးကိုင်းတို့မှာလဲဓာလန်ဆွဲသမားများကဲ့သို့ပင်အစွမ်းထည့်၍ကျွမ်းကျင်လာကြခြင်းတွင်မူပုံမူထိရောက်ကြောက်မွဲ့ဖွယ်ကောင်းသူများဖြစ်လာကြလေသည်မိမိအနီးပတ်လေသို့ရန်သူမဝင်ရောက်နိုင်သည့်အထိရိုက်ခတ်ထိုးနှက်နိုင်သူများအားတင့်ကြီးတက်ဟုဖွဲ့စည်းထားလိုက်နေသည်တက်ကြီးပြီးသောအခါတက်ပြင်ရှိရည်ရွင်ဆေကံစရက်စသည်တို့ကိုအကျွမ်းမဲ့ဖြက်စီရာအချို့မှာလဲလက်မခံခဲ့ကြပြီမိမိတို့ပိုင်ရေကံအိုးအိမ်တို့ကိုမဖြက်ရဟုတင်းခံနေကြလေတော့သည်အရှိဘက်မှာဆေအိမ်တိုင်းတဲကလေးများကအဆိုးဆုံးပဲအခါကြီးငူပြီးလဲမဖြက်နိုင်ပါဟုသာခေါင်းမာနေတော့သည်ရန်သူရောက်ရင်အထောက်အပံ့ဖြစ်လိမ့်မည်တက်ပြင်းတွင်နေကသူတို့အနှိမ့်ဆက်လဲခံရမည်ထို့သို့မဖြစ်စေရန်ရွာတွင်တွင်နေရာပေးပါမည်ဆိုတော့လဲပြောလို့မရခဲ့ပေမိဘတို့ခေါင်းချသွားကြသည်အိမ်များမှုမြည်မြပင်ဆုတ်ချာချာအဖြစ်မခံနိုင်ပါဟုငင်းဆန်ကြကုန်လေ၏ရွာသူကြီးဖြစ်သောအောင်စရသည်
ပြောဆိုမရနိုင်သူတို့ကဆက်လက်ဖြောင်းပြမနေတော့ပဲမိမိဤလက်သွင်းငါလည်းဖြစ်ငယ်ကျွင်းရင်းလည်းဖြစ်သူငကောင်းကိုသာပခုံးဖက်ခေါ်ဆောင်သွားပြီးတီတူပြောကြလေတော့သည်မကြမီတညတွင်အစွန်ဆုံးအိမ်မှမိထလောင်းလျာလေးတဲ့သဖြင့်ခေါင်းမာနေသောတဲ့အိမ်လေးများအားလုံးမိတဲ့သူပါသွားကြလေတော့သည်ရည်တွင်ရေကန်များဖုတ်ပြီးစမှုမိငင်းတက်ရန်လဲမလွယ်ကူတော့ပေလူများပင်အော်ဟစ်သတိပေးတံကြောင့်သာရရဆွဲ၍ကိုလိုယုံနိုင်ခဲ့ခြင်းဖြစ်လေသည်အချို့ကတော့ပော့ဆာမီဟုဆိုကြပြီးတချို့ကရှိုမီဖြစ်သည်ဟုဆွဆွဲကသူတို့ကိုလည်းမပြောရဲပေတို့ရတွင်တကြီးလက်ချက်ဖြစ်သည်ဟုတော့ထုတ်ဖော်မပြောဆိုဝင်ကြပေတို့နှင့်ဆယ်အိမ်တန်းဥပမာသည်ဆန့်ကျင်နေသူအားသတိပေးလိုက်တဲ့ကဲ့သို့ဖြစ်သွားပြီးလင်မင်းလောင်းအောင်စီရဤကြံ့ဤဖန်ဤလောက်ဤကံဤတို့ကိုလေးစားကြောက်ရွံ့ကအာခံဝင့်သူအလွန်ရှားသွားလီတော့ဤဆရာတင်ခရာစာဣကရိမင်းလောင်းအောင်စီရဆရာတင်ခရာစာရေးတာတယ်ငတွန်းကမဝတိမအရညဝတိတို့ဆိုတဲ့ဝတ္ထုလေးကိုကျွန်တော်ဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာငတွန်းကမ္မဝတိမအရညဝတိတို့ငချိညွညီကိုသုံးဦးထွက်တာပြီးနောက်တွင်ဆင့်ကဲမင်းเจ้า၌အထူးဂျွန်အထက်မြတ်ဆုံးเจ้าသားကြီးဖြစ်လာသူမှာငတွန်းမင်းဖြစ်ပေသည်ငတွန်းဤပြိုင်ဆိုင်မပေါ်သောဇွဲလုံးလဝရိယနှင့်ပညာလိုလားစိတ်များကြောင့်သူအားဖက်ပြန်လိုသူလိုတဲ့မကြမီပြီးသူ့အောက်သို့ရောက်ရှိသွားကြသည်သူထက်ကြမ်းကျင်သူများစွာတို့လည်းသူနှင့်လက်ရည်တူဖြစ်လာခဲ့ရလေပြီသူအားတင်ပြခဲ့သူတို့ပင်လည်းငတွန့်ကိုစိုးရင်ထိတ်လန့်လာကြသည့်အထိဖြစ်ခဲ့ရလေပြီငတွန့်ကအဟိန္ဒကလူကောင်းမျိုးဟုဆိုသူကဆိုကြသည်ဒီအချိန်မနေနေလိုက်နေနောင်တွင်မလွဲဟူ၍လဲသုံးသက်သူတို့လဲရှိကြပေသည်နီးပြတ်ကိုရင်ပဇင်းများကမူငတွန်ကိုရှင်သာမဏေပြုမှတော်ချိတ်မီဟုယူဆကြသည်မင်းကျောင်းဆရာတော်သည်လဲထို့သို့အယူရှိလေသည်သူတို့ကငတွန်ဆက်ရှိနှစ်ပြည့်လင်သာသနာပေါင်းသို့တွတ်သွင်းကြမည်ဟုတိုင်ပင်ထားကြလေသည်เจ้าကြီးအတွက်အားထားရသောလက်ယုံတစုဖြစ်လာလိမ့်မည်ဟုမျှော်လင့်ထားခဲ့ကြလေပြီသို့သောကံကြမ္မာကเจ้าနှဲသူလွယ်အိတ်တစ်လုံးတောင်ဝေးတစ်ချောင်းနှင့်ဝင်လာခဲ့လေသည်ဟာဥဖေဥဖေပါလားသူအားအခွတ်လွတ်ပြီးเจ้าဘော်ဝဲဆရာတော်ဖယားနှင့်စကားစမြည်ပြောနေသူမှာတစ်ချိန်ကဆရာကြီးဥဆံမတူဤမိတ်ဆွေဟောင်းဆေးဆရာကြီးဥပဖေဖြစ်နေသဖြင့်ငတွန်အံ့ဩဝမ်းသာသွားလေ၏တချိန်ချိန်တွင်လာကြည့်မည်ဟုသောဂရုကိုလည်းငတွန်တယောက်အမှတ်ရလိုက်သေးသည်မောင်တဲ့ရင်နှင့်မှွေးလို့ပါလားငတွန်ရဲ့ဟဲဟဲကောင်းပါလေဒါနဲ့အသက်အပုအတိုက်ခိုက်ပညာတွေကိုပဲစိတ်ဝင်စားသလားမောင်ရင်ဒီအပြင်အခြားပညာရတ်တို့ကိုမလိုချင်ဘူးလားငတွန်တယောက်အနှဲငယ်ကြောင်အန်းသွားသည်ဒီเจ้าမှာကိုခံပညာအပြင်ဗေဒင်မန်တန်စတာတွေလည်းသင်ပါတယ်ဆရာကြီးရဲ့တည်တယ်ကွဒါပေမဲ့ဆရာတစုပါရဂူမြောက်လောက်အောင်တော့မဟုတ်ဘူးလေဆရာတော်အားတစ်ချက်ကြည့်၍တော်တော်ပညာဆိုလဲဒီမှာတင် जा လို့မရနိုင်ဘူးဗျာတော်တော်ပညာဟုတ်လားဟုတ်တယ်ကွယ်ငတွင်ရဲ့တော်တော်ပညာဆိုတာခြုံငုံပြောရတာပေါ့ကွယ်စေဝအတက်တောပရိရဲ့တောအကြောင်းတားကောင်အကြောင်းထောင်ချောက်စင်းနီးလှဲ့ပြားနီးနက္ခတ္တဗေဒတောဝင်တော်ရွဲ့အစုံပေါ့ငတွင်ရာမိမိကိုယ်ကိုဘယ်အခြေအနေမှာဖြစ်ဖြစ်
Shintan on, adem mwine zwan. Erika, yana ilai me ngatun ye. Towin dora gu chouti debya. Pwajan ote ma, yedi yehenwi da, aw mien ayne, nao song se mo la. Siyaji piong li, papunga le, piong no mu yue. Maho hu mao yen, luwe chong le, aw mien dure shi ba le. Horiga siya fi le, aw mi ba bi. Papunu le ngenge ga, aw mien ge ra ba. Kenji pao la tang, aw nge di ra be. Oh, ho la. Kenji pao la su du ma, yekhe nga, yehan wen ne, yeku, luwe le ga, kapiya lo ni do, u pao la pi di. Di nya song no le, yu pao pao ni ra bi. Agwira da ma pi ka, ta chinta yi yi ne, poto ni ra du ben, pi li di. Pelo le nga dong e, me ngane lai bi, to pi nya miya gu, din yu lu da la. Ngatun, siya pong ni a ji di, pong pong piya ma le, ji lin zwa, gong ni piya lai da pi. Jano le, jano di ma bi nya ma bi wa di ro. Dalao su dan mi bo mao yin, ho ma le kukhan bi nya ru ya, sa din lo ya le li. Da su no lai chi ma le uwe. Eh, ho bi, kai, da pi, lan ki yi duwe, atho bo bin sin bi nou set sia si da nou set tha bo na ne ni thwet de bi ma do twa ja da ba aman so ya lin ma wei la do mou so jong ywa do pyan ywe mi ban myan ne mi bout do a ngadon de yak tu do twin no twa yak ba mi a chang a ti pe lo be de di do ya rwin sia phi a ma lun san win do chang myo tait kha mi myat ja mi ma ti ya do Aranya wadi pinya roden kaya dwe, pinsin ya li rodi. Ngadun jangtwa mi su do ka, shinta mani miya ma sa yue, jangna ngay miya ti, wane jaya li yi. Ngadun ma, piyao ma di ji yue, anay ma jinda do, jangna ji da umo, luchi lukhen le, po miya jime pipi di. Tu dwe, kapiya khenji pao laga, sa mongzo miya, lo bebi, Shinta mani sa du ru ga le tu ru lan ta di Thamin jau miya gu Shikha dwe Thau bhe ja di Lankhi ye dwe Pi zung dwa ya li bhi Nau ta ni nai Shikha do ji thang ta do ngat dung di Se siya ji uphe nao do Awe ta chwe kut khu ne ta Lai la gaya yi Imiya su su do Yuma do ji ga Shirun Saung ju ne bhe bhi Wee lan khaung di Yuang ee glimya a phya jo bhi di nao dwe mu, shua hu yue matu ya ro bhe, lam ee ma shi da lao, phya la li ro di. Duro u di ni ja di ka, yu ma bo si, khen ji di emi si do, yedai ji ta pa yi, chong ten ga ni ya do, phya bhe di. Yedai ji ta ya ong, taong zin a tata gu jo yue, ton nan ne, sen san miyang ji ro gu, wun ghe ja ya di. Ludu yao pa ma shi do di, Nia bin phi li di. Yedai ji, mi du xin tan, ata mui ni gai ba lai yu. Ngadun di yao, dui mi lai li yi. Maja mi mi bin, tu di le, lu roi ammi ko gu, sun lo ka, mi mi gu gu a gu li, Nia ro ma ba la hu, dui dui yin ko mi jin, phi po la li ro di. Chao yun si ka, ta yu da miya, ma shi bi, yin da lan lan ni, wa miyao chi bin, Pih lai dee dee. Dotong miya du, kyi le le yin, yao khe bu do, siya phe apu ro, yaku di jen di, du diyan nao song jen da, pih bhe le mi. Sha pa, para sebe nta miyo yi, ammiye, ayyo, ayyue, abuen, adi hu do, pin sa ngā pa gu, su zang yin, lu an ni do chong da, la ga ya di. Tu ne ne, I miya wii lian kao maa toa khiyi a ma laa loo bhi. Nga tuan tuwe, dhagurga lai po bhi jin phi ya, siya phi a nga tuan tuyao, jizu a tata bhi tih mi le yi. Sinzi, siya phi maa, tu yi, lian yin siya da u mao toa nya le, lian yun po saong bhi di, jizu sin siya da ba su le, ma maa bhi bu bo.
ခက်ခဲ ပင်မန်းလာသည် ခရီးကြမ်းကြီးကို တောသမားဘဝ မဆုံမနစ် တရွေ့ရွေ့အား လှန့်ခဲ့ကြရာ အဆုံးတွင်တော့ ခက်ခဲ ပင်မန်းလာသည် ခရီးကြမ်းကြီးကို တောသမားဘဝ မဆုံမနစ် တရွေ့ရွေ့ အားလှန့်ခဲ့ကြရာ အဆုံးတွင်တော့ ထူးခြားစိတ်ငြိမ်လာသော နေရာလေးတစ်ခုသို့ ရောက်ရှိလာကြသည် ပတ်ဝန်းကျင်သည် စိမ့်ဆူလက်ဆက်နေပြီး တောကောင်ငယ်များစွာတို့က ကြောက်ရမှန်းမသိ လူသားနှစ်ဦးတို့ကို ပြူးကြောင်ကြည်ရင် ကြိုဆိုနေသည်အောင် ခင်ကြီးတခေါ် ဥပညာဘွဲ့မီရှိ ရေသေးကြီးသည် အတံမင်း အုံမင်းနှစ်ရက် ရှိကြပြီ သို့သော အရွယ်နှစ်မလိုက် တန်မာနေသေးသည် ကျွမ်းကျင်ပိုင်နိုင်သော ပညာရည်များလည်း မြပြပြီး အထုတက်ပွန်လှကြောင်းကို ဆရာဖေထံမှ သိခဲ့ရလေပြီ သူအား သင်ကြားပြသပေးရန် တပည့်အဖြစ် မွေးမြူပါရန် ရှောက်ထားတောင်းပန်ရကြသည် လွယ်လွယ်နှင့်သော မရပေ ဆရာဖေပင် နှစ်ရက်ခန့် စောင့်ကြည့်ရသည် လက်မခံပါက ပြန်ခေါ်သွားနိုင်ရန်အတွက် ဖြစ်လေသည် ပထမဆုံး စစ်ဆေးသည်မှ မဖောက်မပြန်သော စိတ်ထားနှင့် ဇွဲလုံးလာကိုဖြစ်၏ ငတွန်အား ဂူတကူတဲသို့ ခေါ်သွားက တညာလုံး အရိယာပုတ်တစ်မျိုးတည်းဖြစ်သာ နေရမည်ဟု ဆိုသည် လဲလျောင်းနေရဖြစ်စီ ထိုင်နေလျက်ဖြစ်စီ ရက်နေလျက်ဖြစ်စီ မှတ်လုံးမရှက်နေရမည် လျောင်းနေပါက ကြောပင်မလဲရ ထိုင်နေလင်လဲ အရိယာပုတ်မပြင်ရ ရက်နေလင်လဲ နေရမ တဖဝါမြမရွေ့ရချေ ငတွန်က ရက်နေရန်သာရွေးချယ်လိုက်လေသည် ဤမြနှင့်မပြီးသည် ရက်နေလင်ကိန်းကနန်းများကို ဖြည်းဖြည်းမှန်မှန် ရေတွက်နေရအောင်မည် တကြီးကောင်းချခြင်းလောက်မှစ၍ ငတွန်ကို ဂူထဲမှ ထားခဲ့ခြင်းဖြစ်ရာ မြန်မာအချိန် နာရီအဖြစ် 18 နာရီခန့် ရှိလေသည် မိုးတော်လူမှ ပြန်ရောက်လာကြ၏ ဤတွင် မြန်မာအချိန်သတ်မှတ်ပုံမှ ပြန်မြန်အဖြစ် နေ့နာရီ 30 ညနာရီ 30 စုစုပေါင်းတရက်လင် နာရီ 60 ခန့် ဘဟုနှစ်ဆိုလင် နှစ်လေး ညလေး စုစုပေါင်း 10 ဘဟု ရှိလေသည် ယခုခေတ် 10 နာရီနှင့် ဆိုလင် 24 မိနစ်သည် မြန်မာ တနာရီ ဖြစ်၏ မိမိဘာသာ တွက်ချက်ထားခြင်းဖြစ်၍ မှားယွင်းပါက ထောက်ပြနိုင်ပါသည် ငတွန်ကြံခဲ့ခြင်းမှာ တက်ကြီးကောင်းချခြင်း ည 9 နာရီခွဲ 10 နာရီခန့်မှစ၍ နနက် 4 နာရီခွဲ 5 နာရီခန့်အထိဖြစ်ရာ 7 နာရီနှင့် 8 နာရီခန့်ဖြစ်ပါသည် ရောက်ရောက်ချင်းရေသေးကြီးက ရေတွက်နေတာဘယ်အထိရောက်ပြီလဲ ရေတွက်နေတာဘယ်အထိရောက်ပြီလဲ ဟု မေးလိုက်လေသည် စိတ်ထဲမှာရေတွက်နေသည့်ငတွန်ကလည်း အတန်ထွက်၍ 2380 2381 ဟု ရွတ်ပြလိုက်လေသည် ရပြီ တန်တော့ ရေသေးကြီးက ဒူးတစ်ဖက်ထောက်က သူ့ညာခြေထောက်ကို ကြွခိုင်း၍ ကြည့်လေသည် ထို့နောက် ခြေကို ရှေ့သို့ ချစေပြီး ဘယ်ခြေကို လဲ မြောက်ခိုင်းလိုက် မင်း ရွေ့သလား လှုပ်သလား ကြည့်နေတာ မင်းရွေ့သလား လှုပ်သလား ကြည့်နေတာ ဟု ဘေးတွင် စူးစမ်းနေသော ဆရာဖေက မှတ်ချက်ပေးရာ ငတွန် ခေါင်းငြိမ်ပြပြီး တဲဘောက ခြေရာရဲ့ အကျင်းနဲ့ အတိတ်နဲ့ အဘိုးလိုမရှိ ရက်စကအ တိုင်း ရှိပါတယ် ဟု ၍ ပြန်ပြောလေသည် ရေသေးကြီးက မူ မြည်သည့် စကားမျှ မဆို လက်ခဲ့ရန် ခေါင်းငြိမ်ပြပြီး ခေါ်သွားသည် မျက်နှာသစ် ခြေလက်ဆေးပြီးနောက် ကြောင်နေသော မျက်စီအား ခိတ္တ အနာပေးလေ မျက်လုံး အေးလောက်လင်း ခေါ်က တုတ်တုံ နှချောင်း ကိုက်ဆွဲစီလျက် ခယူကွင်း ရှိကျင်နေပြီး လက်ရက်ရက် လက်ဝန်းရက်ပြစမ်း ငတွန်မှာ တဇူးဝါခေါ် ဝလုံးကြုံ နှချောင်း ကိုင်က ချက်ချင်း တိုင်းကွက်ခင်းပြလိုက်ရသည် အကွက် 80 ခန့် ရှိလင် တုတ်တွေထား တက်ကူးတက် မောင်းကူးမောင်းပြ ငတွန်တယောက် အဲ့ဒီလိုနဲ့ လက်ဝေကြီး ပြရပြန်၏ အပိတိမပြရ
kuni handa hanogo, singu bilen. Shedejima, atane singi reka, paga digale. Arilo, piamilai, ngadun, shedwabi, takanajin sinzabi, tangaran jabuba, siapiga, lepje diga, manehu, taukan bedi. Labia toche, ebio nidala, mabiola. Ebio bi, emmet nidalu pi, mau, emmabio diu, bangu jim siame. Yedeji, midum yamasuwe. Togo nilole, tojong di yame. Tongjo ye chiganga. Hm? Tongjo ye chiganga. The body ha papimele. Canandija Hobby Pedi ye chigangao Inga wizabapia Yedeji Pyondwa the pee A pee madwabi utinga Siapigu Madundia Genie lady Siapigale Pyumbia lightly Do madole Pee bungu The boja bung yad the pee Do de be Tapi ye May now so mean here and neck hack up Palegue. The not that he neck up you me. Hobby. Eddie neck and a shim, papier de la moye. Allow me the agi, the not that he neck up. Monte, matching, pommy loop your body. Jo jamme, tin shame, tin shada body. Jedeji, messy lacane, a chef you doadi, tin abbey. Pabulus ago, Pimbu Adele Moye. Mountain Yagaraga, Tinchamelu, Mahobala. Hobare Payedi. Do we may de Gerama, Luye Abu Mugada, a sompia beamed Tinailuapia. Taru, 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 Ge, Sebiobao. Come ya? Dana de he neck at John, Sebiobao Moye. Hogabia. Jiwa chana ba me, Editha bubi madado ba upia. Sya ba bi. Kamiya? Ngatun diyao, lan dwa di. Thumya da tati soyu, Yedhi ji ka lam khan do mi ma, Tijan ne be bi hu, Sothe chan yon ne le yi. Maunye tamari, Tisa, Nyan yi adi ne sikta ribu, Santa lo bi ba bi. Chuk ji ne ba le. Now, so, Madido John, when can win our good up? Jonet, Nazing Gala de Shallow, Tainted Halle, eh? Natunga, Mielong Buga, Siafia, Langi Nidi, Siafi Gale, Bunlieta, Shini Lady, Tatasu Me and Nya would the boy John that year. Philavi bong, Madunye, Dale, Aumi Bong your Omaba. Nati Varelli May the Yatra Layena Nago La Shava Nga Shambi Mindo Mysema Shini Lame Moye Ho Hoke Mingo Timbe Nambo Nas Shap with Shoes on Talibame Pina Lulino Lagabonga Dongea Upedi Nadungo no Saka Seven Simia Tetadi Loe Gitalong Down with the Champi ทั่วกว่าตัวไปอีจันยะเขตอ